အခုဆက်ပြီးတော့တောက်ကြာနေတိုင်းမှာတင်ဆက်နေကြ North Zin ရဲ့ Vlog အစီအစဉ်ကိုတင်ဆက်ပေးကြပါတယ်။ COVID ကူးစက်မှုကြောင့်အသွားအလာတွေပိတ်ထားခဲ့ရပြီးအခုအကန့်အသတ်တွေကိုဖြေလျှော့နိုင်ငံသားခရီးသွားတွေကိုပြန်ပြီးတော့လက်ခံနေပြီးဖြစ်တဲ့ထိုင်းနိုင်ငံချင်းမိုင်မြို့ညစီမှာဈေးဝယ်သူတွေနဲ့ပြန်ပြီးတော့စီကားနေပါတယ်။ဒီချင်းမိုင်မြို့ကိုကိုယ်တိုင်သွားရောက်ထားတဲ့ North Zin ရိုက်ကူးတင်ဆက်ပေးထားပါတယ်ရှင်။အားလုံးဝင်မင်္ဂလာပါ။ဒီစဉ် Vlog season လေးရနေပြလဲဆီဆိုလိုက်ပါတယ်။ဒီဘက်မှာတော့ဒီစဉ်ကချင်းမိုင်မြို့ကစနေညစီလေးကိုအလဲသွားမှာဖြစ်ပါတယ်။ကိုဒီစဉ်ညစီကိုရောက်ပါပြီ။ဆိုတော့ဒီညစီကတော်တော်လေးကိုစုံတယ်လို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ရဲကူရေးလုပ်တဲ့သူတွေရောအများကြီးပဲ။ပြီးတော့ဒီနိုင်ငံခြားသားတွေလည်းအများကြီးပဲပေါ့နော်။ပြီးတော့ဒီဈေးဆိုင်ရလူတွေကအရင်ကသဘောကောင်းတယ်။အဲဒီစဉ်ကပေါ့နော်ရိုက်ချင်တဲ့ဟာလေးတွေကိုပေးပြီးတော့ရိုက်ခွင့်ပေးတယ်ဆိုတော့ဒီနေရာလေးကဒီစဉ်ကျိတ်ဆုံနေရာကြီးထဲမှာပါပါတယ်။ကျွန်တော်ဒီစဉ်လိုက်ဆက်ပြီးတော့ကြည့်ရအောင်နော်။2022ခုနှစ်အတွင်းမှာထိုင်းနိုင်ငံကကိုဗစ်အလွန်ခီးသွွားလာရေးကိုပြန်မြင့်တင်မှုအတွက်ကတ္တချက်တွေအများကြီးလျှော့ချလိုက်တာမို့ထိုင်းနိုင်ငံတဝမ်းမှာအခုလိုစီကားတဲ့ညစီတွေကိုပြန်မြင်လာပြီဖြစ်ပါတယ်။ဒီလိုညစီတွေမှာထိုင်းနိုင်ငံရဲ့လက်မှုပစ္စည်းတွေနဲ့လက်ဆောင်ပစ္စည်းတွေကိုဆွတ်ဆုံလင်းဝယ်ယူရရှိနိုင်ပါတယ်။ဒီချင်းမိုင်စနေညစီလေးမှာတော့ချင်းမိုင်ရဲ့အထင်ကရရှီဟောင်းလက်မှုပညာဖြစ်တဲ့ငွေပဒိလုပ်ငန်းကိုတွေ့မြင်ရပြီးတော့ချင်းမိုင်ချီတဲ့တဘာဝဆိုးစေးလက်ရက်ကန်းနဲ့ဖန်တဲ့ပစ္စည်းတွေကိုလည်းအမတ်တရားလက်ဆောင်တွေအနေနဲ့ဝယ်ယူအားပေးနိုင်ပါတယ်။အဲ့ဒါပြင်ကိုတယောက်တည်းအတွက်သီးသန့်ပြုလုပ်ပေးတဲ့ customized ပစ္စည်းတွေကိုလည်းတောင်းဆိုဝယ်ယူနိုင်ပါတယ်။ဒီနေရာလေးကကိုယ့်ရဲ့ passport စာအုပ်လေးကိုပေါ့နော် customize လုပ်လို့ရနေတာဖြစ်ပါတယ်ဆိုတော့ဒီစင်း passport လေးကို customize လုပ်ခြင်းအတွက်ကြောင့်ဒီမှာလက်အပ်တာဖြစ်ပါတယ်ဆိုတော့ဒီစင်း passport စာအုပ်မှာသူကဒီစင်းနာမည်ကိုပေါ့နော်သူကရေးပေးမှာဖြစ်ပါတယ်ဒီတော့ဒီလို customize ပုံလေးတွေပေါ့နော်ထည့်လို့ရတယ်ဒီပါအောင်ချက်စီရလေးချက်စီရလေးဆိုတော့အဲ့ဒီပုံလေးတွေကိုထည့်သုံးပုံထပ်ထည့်လို့ရှိရင်တရားပေါ့နော်သူကဒီတိုင်း passport လုပ်မယ်ဆိုရင်တော့တရားအဲ့မဲ့သူကဒီ logo လေးထည့်ထည့်မယ်ဆိုရင်နောက်ထပ်တရားပေးရပါတယ်။ကင်မရာပုံလေးထည့်ချင်တယ်။ type မှာ cycle နဲ့ရှောက်သွားမယ်ဆို cycle လေးရယ်ကင်မရာလေးရယ် type ရယ်ပြီးတော့ I think I'm going to take this. So I think one logo free is right? And more 3 is 100 baht. So I'm going to put this camera motorbike Thailand and this one. Yay, this is a customized one, no? Passport cover လေးရပါပြီ။ဆိုတော့ passport စာအုပ်အပြင်မှာခံတဲ့ဟာလေးပေါ့နော်။စီပါအောင်။စီရလေး။ဒီစင်းမှာဒီစင်းတို့အဓိကတွေ့ရတာကဟိုထိုင်းမှာပေါ့နော်နာမည်ကြီးရဲ့အစားအသောက်မျိုးစုံရယ်ပြီးတော့သူတို့ရဲ့လက်မှုပညာတွေရယ်အထူးသဖြင့်ငွေရယ်ပြီးတော့ဒီသက်သားနဲ့လှုပ်ထားတဲ့ပပူတွေရယ်ပြီးတော့အထူးသဖြင့်ပေါ့နော်ဒီချင်းမိုင် market စာနေဖို့အစားတွေရယ်အဲချင်းမိုင်အင်ဂျီလေးတွေရယ်ပေါ့နော်အထူးသဖြင့်အားကြီးတွေ့ရပါတယ်။ဆိုတော့ဒီအတွေ့အကြုံကတော့ရန်ကောင်းတဲ့အတွေ့အကြုံဖြစ်တယ်။ဘာလို့လဲဆိုတော့အဲဒီစင်းတို့လို shopping ထွက်ရတာသဘောကျတယ်။အဲ့ဒါအပြင်ဒီဟို local ပေါ့နော်။ local မှာဒီနေရာမှာနေထိုင်ရတဲ့သူတွေဘယ်လိုပုံစံမျိုးနဲ့နေကြသလဲ၊သွားကြသလဲဆိုတော့ကိုယ်လေးလာဖို့တအားကောင်းဆုံးနေရာဖြစ်တဲ့ကြောင့်ဒီစင်းတစ်စိတ်ချင်းနဲ့အပြည့်ရှိပါတယ်။ဒီစင်း vlog စီစဉ်နေရတာပါပဲ။ဒီစင်းနောက်ပတ်ပြန်လည်ဆက်တွေ့ကြအောင်နော်။